ကျေးဇူးတော်ရှင်အေကမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်24ရက်6လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုက္ခကိုပိုင်နိုင်စွာသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်မည်စင်စန္ဒဝိတ္ထုအမှတ်3တရားတော်ဘုရားကုလသာသနာ့ဘုရားမိတ်ဆံလို့ဖတ်ထားရတယ်အမေကသရဝိမသုရဒုဟာလာသရအဘိဓိကအဇဒံအဘိဓံအတ္တမတံတို့ဤသို့ဓာတ်ရောဒီကမ္မကကနိဗ္ဗာန်ရှိသကွာမမှန်ရှိရတာမဟုတ်ပါဘူးသအဘိဓိကအဇဒံအဘိဓံအတ္တံအတ္တမတံဒီလိုရှိရတယ်ဒီကြောက်ရှိပါတယ်နိဗ္ဗာန်ဆိုတာဘာမှမရှိဘူးလို့ပြောလို့မရလိုက်ပါနဲ့လို့ဒီကံပါလို့ဆိုဒီပါဟုတ်ကြတယ်လို့မှတ်ပါဦးဒီကြောက်ရရှိပါတယ်မျိုးတွေလုံးလာပါပဲဒီကြောက်ရရလို့ဆိုလို့ရှိရင်ဘုရားဘုရားကလူတိုင်းကြောက်မှာတော့မရှိဘူးပေါ့နော်လူတိုင်းကြောက်မှာတော့မရှိဘူးဘုရားမင်းနာမည်ပါလို့ပြောမှာမိဘလူကုန်းကြတော့ဒီကံလားလို့မိဘမင်းကမေးတဲ့အခါကျတော့ဒါကြီးကမိဘလူကုန်းကြတော့မရှိဘူးမိဘလူကုန်းကြမရှိဘူးလို့မှတ်ထားရမယ်နော်ဟုတ်ပါဘူးအဲလူကုန်းကြမရှိလို့ဆိုရင်ဘယ်လိုပုဂ္ဂိုလ်ကိုကျွန်တော်ရှိရလိမ့်မလဲလို့ဒီမှာစောက်ထားရပြီဆိုတော့ဒီလိုအဓိပ္ပာယ်နာတိဘုရားရှင်သိရတဲ့ကြားတော်ကဘုရားနာတိရှိတဲ့ပုဂ္ဂိုလ်။ဘုရားရှင်သိရတာနာတိ။ဘုရားရှင်နာကြားကိုဘယ်မှမဆောက်ကြရှိတဲ့ပုဂ္ဂိုလ်သွား။ဘာကြလို့မေတ္တာပြုသွားတဲ့ကြားကိုပြောတဲ့ပုဂ္ဂိုလ်သွား။ဘာကြလို့ဓမ္မဘာဝတိဉာဏ်မှတ်တဲ့ပုဂ္ဂိုလ်ကလည်းဉာဏ်မှတ်တဲ့ပုဂ္ဂိုလ်။ဒီလိုကြားကြရမယ်သူသိကြတော့မင်းအပြုရမယ်ဆိုတော့မျက်မှောက်ပြုဆောင်တဲ့ပုဂ္ဂိုလ်ဟာရတယ်။အခုကဒါလိုပြောနေလို့ရှိရင်ကြာပါလို့နော်။ပြုဆောင်ပြုလို့ဆိုတာပြုလို့ရှိရင်ဒါရမယ်ဆိုတာမှားတယ်နော်။ပြုဆောင်ပြုလို့ဆိုတာကိုပြုလို့ရှိရင်ရပါလို့မယ်လို့မှားတယ်။ပြုဆောင်ပြုလို့ဆိုတာပရိသတ်လို့မျိုးကမှပရိသတ်ရဲ့ပြုဆောင်တာကအမှန်မှန်မှန်ဒုက္ခဒုက္ခကြီးတဲ့ပုဂ္ဂိုလ်ရပါတော့ကွာလို့ဘယ်လိုမှမှတ်ဘူးဒုက္ခဒုက္ခတန်မှန်မှန်ကြီးရတာရပါရတယ်လို့ဆိုတာဘုန်းကြီးတွေဓမ္မတွေကသာမှတ်ပါဒုက္ခဒုက္ခတန်မှန်မှန်ကြီးလို့ပြောရတာရပါတယ်ကာရောနေလုံးကြားမှာပါတဲ့ဒီဒုက္ခကဓမ္မတွေဒုက္ခကလေးကိုဓမ္မနယောကဒုက္ခသက်သက်ဘောလို့ကအာရုံတရားနာလို့ဝါရမကအမှန်တော့မှပြုပြီးကြလားဒီကံကတော့ဒုက္ခဆိုတာငုံမှမပါဘူးအခုတော်လာပြီးဒီပြစ်တာတွေဟာဒုက္ခဖြစ်တဲ့ဒုက္ခငုံမှမပြတ်ပါဘူးလို့ဘာမှမပြုတဲ့ပုဂ္ဂိုလ်ဟာဝါရမကဒီကံကမရဘူးဒီဒုက္ခပိုင်နေနေပြုတဲ့ပုဂ္ဂိုလ်ဟာမြတ်ရပါတယ်ဒုက္ခပိုင်မှန်ကြည့်တဲ့ပုဂ္ဂိုလ်ဟာဘာမျိုးသားလဲ၊ဘာဝိဝိရှိတာလဲ၊အလုံးမပြောသေးပါနဲ့။ဘာလို့မပြောသေးကဓမ္မကိုပုံမူပြီးကြလဲရှင်းပါလိမ့်မယ်။ဘာသာဘုန်းကြီးဓမ္မကိုသံဃာဝိရမခန္ဓာပါပါလို့နော်။ဝိရမခန္ဓာဆိုရင်ညာငါကဝိညာဉ်ကုန်ပါလား၊ဝိရပ်ပါလား၊ငါကသာဖြစ်ပေါ်ဖြစ်တဲ့မှုမှန်တာကိုဒီမှန်တာကဥမ္မာသာဝေဒနာသာလို့ဆိုတော့ဘုန်းကြီးတွေကဒီကိစ္စကမှသာရတာဝေဒနာခံစားနေပန်းလို့ပြောတယ်။ဒီပြိဿမျိုးကဝေဒနာကိုဆိုတာတဏှာလား။မလားဘူး။ဘဏ္ဍာကိုဆိုတာဒီကရမကိုဆိုတာနာမဘောကိုဆိုတာဘာလို့လဲ။မဟုတ်ပါဘူး။ဘာလို့လဲဆိုတာဇာမရမဆိုတာဒီမှာကြားရတာတော့အဲ့တော့ညာဒုက္ခကိုတဏှာငြိမ်းတည်းတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရတယ်လို့သင်္ခါရုံကဟောဘူးကလားသာတော့ဒီလိုဟောတာဒုက္ခတဏှာငြိမ်းတည်းတော့တဏှာ
လေးကလေးမျိုးတောင်ပြောတယ်ဒုက္ခသံသံသံကုနာသမှုရောသံသံနာမဇ္ဈိမပုဂ္ဂိုလ်ဆိုတာလေဘုရားမှာမျိုးရတာလေမှန်မှန်မှဆိုတော့အာသရမျိုးမျိုးသုံးနေတယ်လို့သစ္စာမဟောတာကလေးငယ်ကဒီပါပဲဘာသာနာတန်ညာမရှိနဲ့ဆရာတို့ကဒီကိုရောင်းမှာကြားပါလားကအဘိဓမ္မာကခန္ဓာကံကိုကြားတယ်။အဘိဓမ္မာရဘုဂ္ဂိုလ်ခန္ဓာမှာဒီသုံးချက်မှာပါ။ဝေဒနာကိယကနာလာ။ဘုရားကြားတယ်။အနာဘူဝရဏရဏူပံကံဒီကရဏဘုရားသာကုသရကနာကဘုရားလာလို့ထားပါတော့။ဘုရားဝေဒနာကိယလာတာလည်းမင်းတို့ကကြားတယ်။ဘုရားဒုက္ခသံသံမရှိတဲ့ပုဂ္ဂိုလ်။သမုဒ္ဒရာမတော်နိုင်တဲ့ပုဂ္ဂိုလ်မဇ္ဈိမဘုရားမပွားနာတဲ့ပုဂ္ဂိုလ်မှာဒီကံနဲ့တရားကြားတယ်။ဉာဏ်ဘုရားမှမရှိနိုင်လို့အရေးမပါဘူး။ဒါဘူး။ဒါကပရိစ္ဆေဘုရားဒီလိုတန်းနေတဲ့ပုဂ္ဂိုလ်။ရာဓမာသံဃာရောမှာဒီကံတန်းနေတဲ့ပုဂ္ဂိုလ်။ဉာဏ်ဉာဏ်မှာမဥ္ဇာမရဘူးလို့မှတ်ပါ။ညံ့မှာသံဃာရောမှာဒီကံတန်းနေတဲ့ပုဂ္ဂိုလ်ကမဥ္ဇာမရမှာဘူး။ဘာကြောင့်လဲဆိုတော့ဒနာဥဒ္ဒံဒနာဥမတာဒနာဥဒ္ဒတာလို့တန်ဥဒ္ဒါလို့ဟောမှာဒါမှဥဒ္ဒရာဥဒ္ဒနာကြောင့်ဘောကြောင့်ဒါဃာရံကြောင့်မယုံညာနေလို့ဒီကဒုက္ခသမဂ္ဂဆိုတာလာမှာမနာဘူးလားဟောလို့ပါလို့မဟုတ်ဘူးနော်ရတယ်ဆိုတော့လူတိုင်းမရဘူးဆိုတာလဲဒီပါလို့ကပြီးတော့ဒနာပုဂ္ဂိုလ်ကနာပုဂ္ဂိုလ်ကဒီကနာရယရံတံသဗ္ဗရာမရမကြာရာမကိုသက်သွားတဲ့ပုဂ္ဂိုလ်များဘယ်တော့မှမရဘူးမှန်ပါမှန်ပါအဲဒါဖြင့်ဘုရားနာကိုဆင်းရဲကြပါသို့ဒါမျိုးကသက်သာမှုတို့ဘုရားမှာစမ်းလို့ကောင်းသာလကံကဒုက္ခရောမှာပေါ့ဒါရောဝန္နမသာမကဒုက္ခကိုပေါ့ဘုရားရုပ်ကသူကြုတ်တယ်ဆိုတော့ကျမမနာဘူးလားအင်းရုပ်ပါရင်ကြုတ်မပြတ်ဘူးကြောက်ကြမှာလို့ဆိုတော့ဥပါဒ်လာတာလေမပြတ်ဆုံးလို့ဆိုရင်ကျေကားကားကားအလုပ်ကိုတော့မေးကြဘူးအထောက်အပံ့မှာလို့ဆိုတော့မေးကြတာလို့ဆိုပြီးတော့ကံကံကူကံပြတ်တယ်မပြတ်ဘူးအဲကံကကြားတော့မဟုတ်ဘူးမေးကြတယ်ဒီဘက်ကအနာဘောဆိုတော့ဇတိကရာမာနမလာပါနဲ့ဆိုလို့အဲတော့ကမဟုတ်မရတဲ့ပုဂ္ဂိုလ်မရတဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ဆင်းမဟုတ်ပါဘူးဒါပုဂ္ဂိုလ်ခန္ဓာကိုယ်ဆင်းမဟုတ်ပါဘူးမဟုတ်မရတဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ဆင်းတဲ့ပုဂ္ဂိုလ်ဆက်ရမှတ်ကြခန္ဓာမျိုးကိုယ်ရမှာနော်အာမဟုတ်မရတဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ဆင်းတာဝေမာပုစ္ဆယဓမ္မလောက်သွားပြီးတော့အကြောက်ကမပါလည်းနဲ့ကံကြွားလို့ရလို့ဆိုတာကစုစုမနာသဘောကျ။ဘာမျိုးကျင်းလို့ရှင်။မဟုတ်ရတဲ့ပုဂ္ဂိုလ်ကလည်းလို့ဆိုတော့ဒီဒုက္ခပိုင်းမှာမမှန်လို့ရပုဂ္ဂိုလ်။မမှတ်ဘူးလား။ဒါကဒုက္ခပိုင်းမှာမမှန်လို့ရပုဂ္ဂိုလ်မဟုတ်ရမှာပဲလို့ဒီမှာကမှပြောတာကဘုရားဓမ္မလို့ရမယ်။ဒုက္ခပိုင်းမှာမမှန်လို့ရလောက်တာပေါ့။ဒုက္ခပိုင်းမှာမမှန်လို့ရလောက်တာပေါ့ဆိုတော့ဒီကံကဒီကံကပြုစုလို့ရုပ်ကိုတော့ပြောကြတာဒီဘာပြုစုလားဘာပြုဘာပြုလို့ဆိုဇာမန်းကသဗ္ဗကုသိုလ်ကဒုက္ခဗျာမကသုဇာကတန်ပေါင်းသူအဲ့ဒါမျိုးတက်ကကျေလကဒုက္ခကမ္မကဟောသူဆိုဒီရုပ်ပါဘူးကြာဘုံဒုက္ခကိုပြောမှန်ပါပြောတာဟုတ်အနန္တဘပြောနေတာနော်ဟောတော့ဒီကံကဘာဘာဒုက္ခရောဒီကံကဘာဒုက္ခလဲ။အာဒုက္ခကံကဒီကျင့်နေတော့ဒုက္ခကံကဒီကျင့်တော့ဒုက္ခဘယ်ကံဉာဏ်ကြီးကဘယ်လိုကြွားကြုံးကဉာဏ်နဲ့ဆရာကဘယ်လိုဟောလဲဆိုတာလေးကိုအများကြီးကသင်္ကန်းကြည့်တော့ထားကြတော့ဉာဏ်ငါးရောင်ငါးလုံးနဲ့ဥပါဒဏ်ဉာဏ်မှန်မှန်ဝင်နေလို့ဆိုတော့ကျေနေလို့ပေါင်းတာကိုဟောလာတော့ဉာဏ်ငါးလုံးနဲ့ငါရောမျိုးတော့ဟောကြတာမှာဒါကငါ့ကိုဒုက္ခမျိုးကဒုက္ခကံကြီးဒီကြောင်ကဒီကြောင်ကမဟုတ်မှန်ဒီကြောင်က
သမားတို့ကသမားတို့ကသမားမသမားတို့ကသမားမတို့ဆရာသမားတို့ကလည်းအရှင်ဘုရားရဲ့တန်မြဲဥပ္ပံပါဘူးငါတို့လာရင်းလာရင်းဒါကမှလို့ဒီနည်းနဲ့ကလည်းတန်မြဲနဲ့ဇာမတို့ကမလုံးတော့လို့နာလာလို့မလုံးရောက်ခံစီနာတော့ကဝေမာလာနာတော့ကဝေမာလာငယ်ရောကလားဘုရားကလည်းမနာတော့ပါဘူး။မနာတော့နာမ်ကြီးဒီလိုကလာနေတော့။ဘာဓမ္မကိုဘုရားမေ့ပါဘူး။ဘာဓမ္မကိုဝိညာဉ်တော်မှာပြည့်နေကြလား။သမုတ်ပြည့်နေရောပြည့်နေကြလားလို့မေးလို့ရှိရင်ဘယ်လိုဆိုရလဲ။ဘုရား။သမုတ်ပြည့်နေရောပြည့်နေဒီလိုကလာမေ့ကြ။ဘယ်နဲ့ရောက်ကျွမှုရမှုဝေဒနာရှိဆိုင်တာကကျွမှုရမှုပြည့်နေပါလေမလဲလို့အားလုံးကမှဘုရားကကကိုပေါ်တဲ့လူတွေကမေးကြတယ်မေးရပါဘူးနော်ဘုရားကမေးရတာကြတော့ဓမ္မဟုတ်တာကဝေဒနာဖြစ်တယ်ဆိုတော့ကနာကိုယ်ထဲမှာဝေဒနာဥပမာကဉာဏ်ကမဟုတ်တာဝေဒနာဖြစ်ချပါတယ်မြင်လို့ဆိုရင်ဓမ္မဥပဒ္ဒါဝေဒနာပေါ်လို့ဆိုတာဉာဏ်ကဥပဒ္ဒါဝေဒနာပေါ်တာဘာသာဘုရားကိုဝါရမဘုရားဒီမြေလို့ဆိုလို့အတ္တံကိုလည်းသိနေမှာဖြစ်တယ်ဒီကိစ္စကလည်းစာရင်းမှာမဟုတ်ဘူးဟုတ်ပါဘူးအဲ့ဒါကအတ္တံဟောတာပဲဟုတ်တယ်ဒီမြေကဘာလဲဘုရားဒီကောင်ကစမ်းပါအဲ့ဒီကောင်ကဒီကိစ္စတွေကိုဝေဒနာဖြစ်တဲ့ဒီကောင်ကတော့အာဒီကနာလာမလာလို့ဝေဒနာဖြစ်တာကိုဝါရမဘုရားဒါကဘုရားသစ္စာကိုသိလို့ရတယ်။ဒီတော့ကမှမနာလို့ဒီကောင်ကတော့ကားလို့အောင်မယ်။သစ္စာတော့ကားလို့ဘယ်သူ့ကိုမောင်းကြလို့ဝိဇ္ဇာမိမိနဲ့ကြားမယ်လို့ကျန်ဒါကိုသုတ်သွားမှာကိုလို့ဒီကောင်ကဘုံသစ္စာမောင်းပြီးသစ္စာသစ္စာကိုမောင်းကြလို့မှတ်ရတယ်။အဲ့တော့သံဃာကဒီကမောင်းမဟုတ်တာသူ့ရဲ့ဉာဏ်ကပေါ်လာတာကိုမောင်း။အဲ့ဒီကဝိညာဉ်ပြည့်မှာဘာလို့ပြည့်မလဲမဟုတ်တာကြတာဝိညာဉ်ဝိညာဉ်ဖြစ်ပါဘူးဝိမှုပြည့်တာပြည့်ပါဘူးမှန်ပါဝိညာဉ်ဖြစ်ပါဘူးဝိမှုပြည့်တာပြည့်တော့ဝိညာဉ်ပြည့်မှာပြည့်တယ်ဒါမှမဟုတ်ဝိညာဉ်ပြည့်တော့မှန်ပါဘုရားဒါပြည့်ပါဘူးအားရပါဘူးအမှုကဘယ်နဲ့ပြန်မူတာတွေ့ရပါလဲဆိုတော့ဝိညာဉ်ကိုယ်နဲ့ကျောင်းကဘုံနဲ့ပေါ်မှာဟုတ်တယ်အခုကျတော့စိတ်ကံကအားမလို့ပါလာဒီကောင်စိတ်ကံမြိုင်းကြလို့ပြန်လာအဲဆောင်းရဲဆောင်းပြီးမှဒီဘုရားကမြန်ဘုရားခေါ်ရတယ်ဆောင်းကြတော့ဘုရားမဝိညာဉ်ကိုတွေ့တော့အတော်ဥစ္စာပါဟုတ်ကဲ့ဘာလို့ရှိမလဲလို့မေးလို့မလိုဘူးလားအဲဒီညာပြစ်သွားလို့ရဲ့အခုကမရှိဘူးဆိုတော့ဒီလက်ချက်ကသူလည်းမရှိဘူးဆိုတာကသူဒီလက်ချက်ကတော့သူလည်းမရှိဘူးဆိုတာကတရားပြတော့ဘာဖြစ်လဲကောင်မလဲသူကဘာလို့သူကဘာလဲသူကဘာလဲရှင်းနေတယ်လို့ပြောတာကဟုတ်ဘူးဒီလိုမျိုးရမှုကြတာလည်းမဟုတ်ဘူး။ဟုတ်ပါဘူး။အဲဒီလိုပြသွားလို့ရဲ့ဆိုတော့ဒါကိုပြလိုက်ပါ။ဟုတ်ပါဘူး။ဒီလိုပြသွားလို့ရဲ့ဆိုတော့ဒါလည်းပြလိုက်ပါ။ဟုတ်ပါဘူး။ဒီကဒီလိုပြသွားလို့ရဲ့ဆိုတာကိုဥပဒနာမှန်မှမတွေ့တော့ဘူး။ဒါပြလို့ဒီလိုပြသွားလို့ရဲ့ဆိုတာငမှုကဆက်မှာ။ဟုတ်ပါဘူး။ဒီကံတန်းကမူတူကြတာလားအတော်ကြီးကြတာလေဆိုတာဗာရမတွေကမှတ်တော့ကြောသူကြတာတော့အင်းသူကြတာကသူကြလို့ရက်ပြတ်သွားလို့ရက်ဓမ္မကဘာမှမလုပ်ဆက်ဘူးသူကြလို့ပြတ်သွားလို့ရက်ဒါဟုတ်ဘယ်မှဘာမှမလုပ်အတော်ကြီးကြအာဘုရားမကြည့်ဘူးသစ္စာမျိုးရဲ့သစ္စာမျိုးရဲ့လည်းပြည့်လိုက်တာတခါကြာဘာလဲဘုရားမကမေးရတယ်နော်အခန်းကမရှိတာရှိနေတာပေါ့သစ္စာဘုရားကရှိတာဘာရောက်မရှိတာရှိရမှာလို့ဆိုရင်မရှိတာကိုအာရဝဘုရားကိုစာလို့ခေါ်လိုက်မရှိတာရှိရင်ဘုရားရှိ
မရှိပါဘူးသူရှိတော့ရှိရတယ်ငါကငါ့ခါကဒီမဟုတ်ပါလားခါကြတော့ဘယ်သမှာအနတ်ကြတာညဆန့်တဲ့ဘယ်ရောင်းတဲ့ဘယ်ရောင်းလို့ပြောတယ်ဟုတ်ဘယ်တော့ဆန့်တဲ့ဘယ်ရောင်းတဲ့ဘယ်ရောင်းလို့ပြောတယ်မဟုတ်တော့အင်းဒီကားကတော့သာသာမာမူကဒီမှာပြုတ်လို့ရဒီမှာထုတ်သွားလို့အမှန်တမ်းသွားရလို့ပြောတယ်ဒီမှာပြောတဲ့အခါကျတော့လမ်းမကြတာလေးကလည်းသင်ကြားလို့ဖြစ်သေးတာတော့ကြာအမလေးမိုးလာဥပဒနာပေါ်လာတော့သူကရှိသေးတယ်မြင်ရင်းရတာလည်းဒီမှာစိတ်ကြည့်ကြတာလို့ဆိုတာတော့အများတို့သိလို့မရဘူးဒါပေမဲ့ဒီမှာဒီပုဂ္ဂိုလ်ကိုသိရမယ်လို့ဇာနာတွေကဒီပါဠိတော်ကိုသိပြီကလားမြင်ရတာလေဘာမှမဟုတ်ဘူးရှင်းပြကြလားပြအောင်နော်သူကကြက်ကအမှန်ကြက်ရောဘူးဘုရားသခင်စိတ်ကရေစင်းလို့ပြန်လာပြန်လာမဟုတ်ဘူးမှာစိတ်ကဟုတ်လားဒီတစ်ခါနဲ့ဒီကနေ့သားတာပဲဘာမှမဟုတ်ဘူးဘုရားနဲ့ရမနာတော့ဒီကသာကြလို့ရှင်အော်မရှိတာလေရှိမိတာဘုရားတော်ရဲ့ဘုရားတော်ဟောအဲ့ဒီတော့ငါတို့ဒီကောင်ကငါမှာဆိုလုံးလုံးသွားကြလဲကျောင်းသားနဲ့ပြုတာကျင့်တယ်လို့သူတို့သွားကြလဲဘုမှုသွားလို့မှာမောင်ကိုသာမတ်မမဘာလို့လဲဘာလို့မရှိတာရှိတာတော့ဒီကောင်ကသူကကျောင်းသားသွားလိုက်တာမသိဘူးသူတွေကတော့သိနေမှာမင်းတို့ကသူကမှသူတို့ကဒီကောင်ကမှာလို့ဘုမှာဒီကောင်ကမတော်တာပဲဘယ်တော့သာကြတော့ဟောရတော်ကြာပါဘူးသူလေးရတယ်ဟုတ်ပါဘူးဒါကဘာလို့လဲဆိုတော့ဘာမှမသိဘူးသူကသူကဘာကြာငါကငါဆိုတာမသိတာသူကလားဆိုတော့သူကကြားလာပါလေမသိတာသူကငါ့မှာမသိတာသူမှတော့ကွာဒုံဗရဏဟုတ်မလဲဒီကားရောင်းတော့ကုလားဝန်တော့ကုလားငါကဒီကားလားမင်းကငါကြီးနဲ့ဆံတော်ကမင်းအမေဘောတာကိုပြောတာကျင့်လို့တော့ဘယ်ဆုံးမှငါကြီးမထမလာဘူး။ဒါကြောင့်ဒီကားကပြောနေတာကိုသူတို့ဥစုသိကျင်ပြိဿမျိုးကဆံတော်ပြောတာ။အဲ့ဒါအဲ့ဒါကမကြည့်တာကြည့်တာမှန်ပါလား။တောင်းတာကဘုရားနော်။မကြည့်တာကြည့်တာမှန်ပါလား။မကြည့်ကြတာကလောကမှာဘုရားမကြည့်တာမကြည့်တာတမျိုးကြည့်ရတာမကြည့်ရမကြည့်တာမကြည့်ရမကြည့်အာလောကမကြည့်တာလောကမကြည့်တဲ့ဥစ္စာကိုကြည့်လို့ရှိရင်ကြည့်ရကြည့်တာကြည့်ရတာမကြည့်တာကြည့်လို့ရှိရင်ဘယ်လိုလဲကြည့်ရလို့မဆိုပါဘူးဒါပေမဲ့ကြည့်ရတာမကြည့်တာကြည့်ရင်ကြည့်မှမဟုတ်တော့ဘူးလုံးဝမရှိတာရှိလို့ရှိရင်ဘာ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 မသာဘာသာကဝေဒနာအမေရိကန်ပြည်ကကြွားတာအာဟုညာနာဆင်းအိတ်ရဲ့အိတ်ရဲ့သွားပြောင်းလို့ဆိုတာပြောင်းဘာလို့ပြောင်းလဲအိတ်ကဥပ္ပါဒာဝေဒမရှိတာကိုဘာလို့ရလဲဆိုတာလည်းမသိပါဘူးအဲ့ဒီလိုပါဘာဓမ္မကိုသင်္ခါရရဲ့ဆိုတာအိတ်ရဲ့အိတ်ရဲ့သွားပြောင်းလို့ဆိုတော့ကျွန်တော်စစ်တယ်ကျွန်တော်စစ်အဲ့ဒါလူနာကမားရဏမှာဘုရားကပေါ်လဲပေါ်တယ်ပြည်လဲပြည့်တယ်ဆိုတာကမားကအဲ့ရကမိုးတော့မသိဘူးအဲ့ဒီအခုမိုးတာပဲတကယ်မရှိတာကိုသိတာမဟုတ်ပါဘူးသိရတာမရှိတာသိတာသဘောတူလည်းမှတ်ကြသိရတာမရှိတာကိုသိလို့ရှင်ဒေသာကိုသိရတာသိရတာကလည်းဆိုဗာမဘာကမရှိတာကိုသာလဲဆိုအနိစ္စပါမအမှုကြသွားသူဘာကိုခံတာသိရတာသိရတာမကိုသိရတာဝေဒနာဘူးလားသူအစ်စ်ရောင်းသူလားအဲ့ဒီလိုလေကသူ့မှာကောင်းဝေဒနာရောလို့ဆိုတော့ဝေဒနာပါမသိရတာနောက်ခဏလေးပြုတ်တော့ရှင်ကြတာ
ကြည့်လာလည်းမသိပါဘူးတဲ့မကြည့်လာလည်းသိတာပဲဒါကကြည့်လာတာမကြည့်လာဘူးသိတယ်အတူပါမမမကြည့်ရတာမကြည့်တာသိတော်သူဟုတ်ပါဘူး။တပည့်ကကြည့်ရတာသိတာသိတာကြည့်ရတာမကြည့်ရတော့သိတယ်လို့ဖြစ်ပါတယ်။တပည့်ကမကြည့်ရတာမကြည့်တာသိတယ်သူကတပည့်ကကြည့်ရတာမကြည့်တာသိတယ်သူဓမ္မတော်ကလည်းဆိုတော်သူကတပည့်ကဒါကျင်းဥပဒနာဝေဒနာတဲ့ကာယကံမူကမနာတာလို့ဥပဒနာမနာတာမှတ်ပါမနောရကမနောဆိုတာဒီကာရမကိုမနာကိုကြည့်နေပါဘူးဆိုတော့ဒီကနေ့ကတော့လမ်းလမ်းကြည့်ရမနောဆိုတာနှလုံးကမနာအဲ့ဒါမနောနဲ့ဥပဒနာဆိုတာမနောကံကိုကြည့်ရတာကျင့်နေလို့အများတော့ဟိုးကြည့်ရတာမကြည့်တာကိုမြင်တယ်လို့တောက်တာသဘောပါလားကြည့်ရတာမကြည့်တာကိုကြည့်နေမြင်ရတယ်လို့ဒါကမကြည့်ရတာမကြည့်တာကိုသူ့မှာပြည့်နေပြရမှာလို့ကြည့်ရတာမကြည့်တာကိုပြောတော့ဘာမှလည်းကြည့်ရတာဘာမှမကြည့်တာပဲပရမဂုဏအရှင်တော်ဆိုတော့ဘာမှကြွကြည့်တာဘာမှကိုယ်ကိုစမ်းမှာအဲကြည့်ရတာမကြည့်တာတော့ဆိုရင်တိမ့်ကဆိုတော့ကအဲကဟိုးဖြည်းဖြည်းလေးရှိမှာလေသူ့မှာပါလေလို့ဘုရားကြည့်တော့ကြည့်ကြတာဆိုရင်အာဘုရားမကြည့်ရတာမှန်ပါတယ်တဲ့ဘုရားကအမှန်ကဘုရားဆက်သွားလို့ဘုရားပြောက်သွားလို့စိတ်တော်မဟုတ်မှန်ပါဘူးဘုရားကဘုရားကအမှန်ကပြောက်ရတာဘုရားမှန်ပါတယ်အဲ့လဲအဲ့သွားတယ်အဲ့လဲအဲ့တယ်ဘာလို့ဆက်သွားလို့ဆိုတာဘုရားပြောရတယ်ဘုရားကအဲ့လဲအဲ့သွားမှန်တယ်ဘာလို့ဆက်မှန်ပါအဲ့ဒါကဘုရားကပြောတယ်ဆက်မှန်ပါဘုရားကဒါမှန်မှန်ကိုပြောတယ်ဘုရားကဒါလည်းရတယ်တပည့်ကဘလားဘုရားဥပဒနာကိုအများတို့အဘယ်လိုကုခိုင်းလဲအော်မရှိဘူးမရှိဘူးမရှိဘူးတွေ့နေလို့ရှိရင်ဘုရားလေကမရှိဘူးတွေ့နေလို့ရှိရင်ဘာသာဓမ္မကိုဘယ်မှာကမရှိပါလို့မလဲလို့ကမဆက်ငါတို့ညနေမှာဘုရားကျွမ်းလို့ကိုပဲလိုတော့ဘုရားကဘုရားကိုဆိုကြတယ်နော်ဘုရားဥပဒနာဆိုတာဘာကြည့်ရတာလဲမင်းဆိုတာကလည်းမျိုးကျင်းတာဘာကြည့်ရတာဘာကြည့်ရတာမကြည့်တာကိုကြည့်ရမရလားဒါကြောင့်ဆိုတော့ဆိုရကသုတ္တရာအတာရဲ့ပုံမှန်အနုပန်းသုတ္တရာဤနာဝေနာလို့ဆိုအတာရဲ့ပုံမှန်မကြည့်ရမျိုးတယ်အနုပန်းအနုပန်းတကယ်လို့ကြည့်ရလို့ရှိမှာမုတ်တာတယ်ဒါကကြည့်ရလို့ရှိမှာမကြည့်ရဘူးကြံလို့ဆိုရင်ပြည့်မယ်။အဲ့ဒါကြည့်ရတာမကြည့်ရရှိနေတာဆိုပရမတ်။တပည့်ကလည်းဘာကြည့်လို့ကြောက်ရမှာလဲဒီကရမကလည်းပြူရတဲ့လူကလည်းအမှန်မရဘူး။ဒါကဒီကကြည့်ရကမှကြောက်တာဆိုရင်တော့ခင်ဗျားတို့ဝိသုဒ္ဓဆာမကြည့်ရဘူး။အခုကြည့်ရတာဘာကြည့်ရတာလို့ကြည့်ရတာ။ကြည့်ရတာမကြည့်ရဘူးခုမှကြည့်ရတာကြည့်ရရှိနေလို့ရှိနေတယ်အမှုပါကညာလိုက်ပြန်။ဘုရားမိဘငါမျိုးခေါ်ရတာဘာလို့ဘယ်အမှတ်ပိုက်ပါလဲဘာလို့ကြည့်ရတာလေဒီကရမကြည့်ရမင်းမှာငါတို့ဒီဥပဒနာဆုစ်ပတ်ဘုရားဘာကြည့်ရဘယ်ကမိရောက်တာဘုရားပြမိရောက်ကြတော့ဒီကရမကာရဏဘောရာတို့ဆိုတာကုသံကြမ်းလို့မလို့တော့ဘူးအရင်ဘောရာကိုမဏ္ဍန်ကကာရဏအဲ့ဒီကုသတာမချားဘဲနဲ့ပြုလို့ပြုရတယ်ဒီကရမကုသံဘုံဘောရာကံနဲ့မောင်းတော့ဥပဒနာကိုအံ္ဒရာကိုပြုလို့ပါတယ်ဘာလို့ဘာလို့လဲတော့တော့သမာဓိကံကံဝင်လာတော့အံ္ဒရာပြုလာတယ်လို့ဥပဒနာကိုအံ္ဒရာကံဘာမှမလုပ်ဘဲဒီမှာရှိတာဘလောက်ပဲဝေးနေနေဖြစ်တယ်။ဒီကကွာဆိုရင်ရတယ်။ဒါကဥပဒေကတော့ကဥပဒေကံလို့ကြားဆိုလို့ရှိရင်ဒကာရမကိုမဟုတ်ရတော့ဆိုတော့ဒုက္ခမှတ်ပါ။ဒါကြောင့်ဒုက္ခမှတ်တာဒါကဘောကိုပြောနေရတော့ဘယ်တော့ကခါရေးပြောမှရတယ်လို့။ငမွန်ပြောလို့ရှိရင်ဒုက္ခသူကကြွားနေတော့ကြွားတာလားသူကကြွားလို့ဆိုလို့ရှိရင်အဲသူကကြွားတာလားကြွားလို့ဆိုတော့ကြွားတာလို့သူကပြောတယ်မှန်ပါ
တွေ့ရဘုရားတော်နော်ဒီလိုမျိုးရင်းတွေ့ရဘုရားရုပ်ကတော့ဒုက္ခရုပ်ကဒုက္ခယုံနာရုပ်ကနော်ဒုက္ခယုံနာရုပ်ကဒုက္ခနာတိကိုဘုရားဒီမှာပေါ်တယ်ဒီမှာလို့ဟုတ်တယ်နော်ဝေနာလို့သံဃာရမနုပ္ပတိကဝေနာလို့ဟုတ်ပြီ။အဲသံဃာပြောလို့ကျန်တဲ့ကိစ္စကလည်းပြုပြရတယ်။ဘဝရမနုပ္ပတိကဝေနာလို့ဟုတ်ပြီ။ဘဝကိုပြည့်စုံဆိုတော့ကျန်တဲ့ပြုပြရတာလို့ဒါလို့ဟူနေတာတော့မလားဘုရား။သာပါ။သံဃာဝေနာရမလည်းတဲ့။ခန္ဓာကိုယ်ကပြောလို့ဆိုတာကြတော့သူစိတ်ကြည့်တဲ့အတွက်ဒါလို့ပြောရ။ခန္ဓာကိုယ်ကပြောလို့ဆိုတာကိုယ်ကနာကိုပြုရမှာကျင်းနေတော့အနာဂတ်ကိုမဲ့ကြတာဒီမှာပြောတာ။ဒါရင်သူကတော့ဆက်အနာဂတ်ကလည်းဟုတ်။ဘယ်ကအနာဂတ်ကိုကြည့်ဥပဒနာပြစ်တာလားတော့မလို့မလို့ဘူး။ဥပဒနာအန္တရာယ်ဖြစ်တဲ့ခန္ဓာဥပဒနာတန်လာဘူး။ဒါကြောင့်ဥပဒနာအန္တရာယ်ဖြစ်တော့ခန္ဓာဥပဒနာတန်လာတော့ဘယ်လိုကမြင့်မားတာလဲ။မြန်မာကတမန်ကြားရပါဘာသာစကားတွေရတာဘယ်လိုလဲဝါရမရဒီလိုလိုက်ကြဆိုတော့အဲ့ဒီကြားမဲ့သူကြားအပ်သူသူမြင်တာဘာသာသူနာမည်တွေကမောင်းနေတာညမဘာမလို့လဲဥပဒနာဆိုတာဘယ်လိုလဲသူရတာလဲဆိုတော့သူရတာသူရတာမသိတာကိုမြင်ရဝါရမရသူရတာမသိတာကိုအနုစာသူရတာမကြည့်ရတော့သူ့သာကိုမက်တာဘာကြောင့်သူရတာမကြည့်ပါဘူးအဲ့ဒီသူရတာမကြည့်ဘူးလို့သူ့သာကိုဒါကမြတ်ကြပါဘာရမတို့တလုံးကမြုပ်သွားဘူးမြို့ဘာပြောလာတာလဲသူ့သာကိုတလုံးကမြုပ်တာသူရတာဆိုတော့ဘယ်လိုသူ့ရမှာလဲသူ့သာသူ့ရတာမကြည့်ပါဘူးသူ့ရမ်းမကြည့်ပါဘူးလည်းကောင်းမကြည့်ဘူးဘယ်ကြောင့်လဲအဲ့ဒါအဲဒီမှာကောင်းကောင်းဆုံးပြီးတော့ဒီလိုပဲဆိုတာဒီကနေ့ကျူမတ်ကျူမတ်နားအစ်ကိုတောင်းတာဟုတ်သေးတယ်ဟုတ်ပါဘူးတဲ့ဘာသာကကျွန်တော်ကစကားပြောနေတာကကျွန်တော်လူတိုင်းလူကံရဆုံးပါကလားလို့မြင်မှမရဘူးတကယ်ကြီးလူကံမရဘူးဒုက္ခအရင်ကကဘာတောင်းကြလို့ပုံကမရမှာပဲကျေးဇူးအဲ့ဒါအများတို့ရှိတဲ့အချိန်ကျတော့ဝေဒနာလည်းမတွေ့ပါဘူး။မတွေ့ဘူး။တွေ့ပါဘူး။ဒီကိစ္စဆဲတော့တွေ့တာ။မတွေ့ပါဘူး။ဘုရားကျောင်းဆိုလို့ပဲဆိုချင်တာ။ဘုရားကကြည့်နေတာ။အာသာဥပ္ပါဥပ္ပါဒါကလည်းသားလို့ဆိုတာအများတို့သိရတာဒီနည်းနဲ့ကြည့်လိုက်တော့ခွင့်ကိုကြည့်လိုက်ရတယ်ဗျာ။တွေ့ပါဘူး။ဒါကဝေဒနာကိုမတွေ့လို့ရ။တပည့်ကဘာတွေ့လို့ရလဲဆိုလို့ပြောတယ်။ဒီညာမှာမိုးလည်းမိုးလို့ပြောတယ်၊ကြားလို့ပြောတာလည်းဘူး။ဝေနာရေပေါ်လက်တော်ရေဒီရက်ကိုသားလို့ရေကြော်ရက်ကြံ့ရေမာနံသာရကုလားမှန်ပါဘာကြောင့်ဒါကြောင့်ဝေနာကုပါလားလို့ကုဒုက္ခကုပါလားဆိုတာသက်သက်လားကုပါပါဘယ်လိုဒုက္ခကုဘာကြောင့်ဒါကုပါလားဝေနာကုပါကုဝေနာကုပါလားဆိုတော့သူကအကြောင်းလိုက်ဆောင်ဒီဝေနာရေအဆက်အသွယ်ဝေနာရေပေါ်လာဘယ်လိုပါလာတက္ကနာပြောလိုက်တော့ဘယ်လိုကြောက်ရလဲဘယ်လိုကြောက်ရလဲဘာကြောက်ရလဲသူတို့ကလည်းမပြောတော့ဘယ်မှာအမေရောနဲ့ဆက်ဆံစီကိုပြောသွားတယ်ဆိုတော့ကိုယ်ကမှသူတို့ရဘူးအဲဒီကတော့ဆိုတော့လူသမီးမှမှန်ပါဘူးမြန်မာကဘူးလို့မြန်မာကလူ့လူသားမှသူ့ရောက်တာကိုကြောက်ရတယ်ကြောက်ရတယ်လူ့လူသားမှသူ့ရောက်တာကိုဒုက္ခရောဘုရားကကြားတယ်ဆိုပြောတာမှန်ပါဘုရားကလည်းသူမျိုးတွေကမှားတယ်ဘုရားလည်းပြောတာလည်းမဟုတ်ဘူးဝေနာပြက်တာဝေနာပြက်တာမဟုတ်ဘူးဒုညာမှာဘုရားကဒုက္ခရောက်တာပဲဆိုတာတော့အခုဘာလဲဒုက္ခဖြစ်တာပြောတာဘာမှမသာဘူးကွာဒုက္ခဖြစ်တာပြောတာမဂ္ဂကဒုက္ခလားမင်းတို့ခန္ဓာဒုက္ခဒုက္ခဒါကမင်းတို့ခန္ဓာဘောရနေတာကမင်းတို့မင်းတို့သိ့လာရောဒုက္ခမညာသိ့လာမင်းတို့အဲ့ဒါမင်းတို့ဒုက္ခမင်းတို့မလို့ဘူးလားဒီကဒုက္ခမျိုးတို့ဒါကမဟုတ်အနာဂတ်ခါကအများကြီးဒါကတော့
ုရားကိုတောင်းတာကိုရာဂရမလို့မဂ္ဂသစ္စာကသူများတော့ကရှိနေပါနေနေပြီလားမှန်ပါဘူးလားမှန်ပါဘူးလားဘုရားကသစ္စာတောင်းတာမဟုတ်ဘူးလို့ငါကတော့လည်းကြားတာမှန်ပါဘူးဘုရားကသစ္စာပေါ်ပြီးလို့ကလည်းဘာမှမပြီးတော့ဘူးအကျဉ်းပြုတော့ဘူးအသေးစိတ်ကဘုံမှာရှိတာမှန်ပါဘူးခင်ဗျားတို့အားရတာဟုတ်ကြလားမှန်ပါဘူးဒီလိုဆိုတော့ဘုရားကသစ္စာလည်းမပေါ်ဘူးလားမှန်ပါဘူးဘောပါဒါကြောင့်ဘုရားဆံဃာမင်းကြီးကိုသမုဒ္ဒရာပေါ်ဘုရားဆက်ဆံဃာဘုရားကိုမိဘနဲ့မျက်နှာဟုတ်နေတဲ့ပုဂ္ဂိုလ်ရပါတယ်လို့ဘုရားဆရာကြီးရင်းဘုံသားများဆိုတော့ခင်ဗျားရဲ့လို့ဆရာကဘုရားဆံဃာမင်းကြီးကိုတလုတ်တာခင်ဗျားရဲ့လို့ရပါလားများရဲ့လက်ကဘာပဲလို့ဘာလို့ပေါ်လာတာအဲ့ဒါသူတို့ကပြောတဲ့ခါပါလားလို့ငံငါးကသူများပြောတာကြားမှာမပြောဘူးနဲ့ဘုရားနဲ့ကိုရှင်းနေတာသိရတယ်အဘဘုရားကကိုရှင်းနေတယ်ဥပဒရာရောလို့ဆိုတော့အသုကရနဒါကြောင့်ဥပဒနာကဒီလူ့ဘယ်ဖြစ်ဖြစ်နံဘယ်ဖြစ်ဖြစ်ကြောက်တာကိုပြိဿံဥပဒရာကကြောက်တာကိုနောက်ဆုံးလို့ချင်းဘာဖြစ်ဖြစ်ဒီမှာကသုခကြောက်တာကြွေးတယ်တန်လူနာမဘာကဘာဖြစ်ဖြစ်ဘာဖြစ်ဖြစ်အဲဒါကမှမရှိတော့ကောင်းတာကိုနော်သာဘုရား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 အာနာရူရမေကတော့မှန်ပါဘုရားကမြေကိုကြောက်တာကိုအင်းဒီကောကဒီကောဒုက္ခမှာတော့ဘာမှမပြောဘူးဆိုလို့ရှိရင်ဉာဏ်ကြီးကအောင်လို့မှန်ပါဘုရားကဗျာဒါကခန္ဓာဝိညာဉ်ရမယ်ဟုတ်ကဲ့ကြားလားခန္ဓာရှိဝိညာဉ်ရမယ်ဟုတ်ကဲ့ကတော့ခင်ဗျားတို့ဒီလိုမဟုတ်ဒီဒုက္ခဒီရောဒုက္ခသုံးရလောက်ဆိုင်လို့ရှိတယ်ဆက်မှာဒီဒုက္ခသုံးရလောက်ကဆက်ရကြတော့ခါကျဒီဒုက္ခကိုမလို့ခင်ဗျားလိုက်နိုင်ဒီခုပေါ်လာလို့ဆိုရင်ဒီလိုဆက်ဖြစ်တယ်။ဒါကခန္ဓာစုတုံးရတယ်ဒီက။ဘာကြောက်လဲ။ဒါကသူ့မှာဒီကကအဲ့ဒီကဘုန်းကြီးကရှင်းလင်းပြီးပြောလိုက်တာပဲ။ဘုရားဝါနာကမကြည့်တော့စိတ္တရတော့နတ်ဘုရားကြတာဆိုနိဗ္ဗာန်ရမှာပဲလို့သင်္ကန်းသင်ကြတယ်။ဒီလိုမျိုးကနေတော့ခင်ဗျားတို့ဝိရိယကမကျော့ပါနဲ့လို့ဒီပြောလိုက်။ခန္ဓာစုတုံးကိုဒီကဖြစ်တာ။ဒီမိဂံရောက်မှာဒီလာလာအဘကအရာဒီအတွက်ထင်ရှားစုကြောင့်ကိုမိဂံမြတ်ပြုနိုင်တဲ့ဉာဏ်ရတယ်ဆိုတော့ပရိနိဗ္ဗာန်စံတော့ဘာခန္ဓာရှိတဲ့မိဂံရောက်သွားဒါကြောင့်ခန္ဓာရှိတဲ့မိဂံယာဒီကပုဂ္ဂိုလ်ကခန္ဓာရှိတဲ့ငါကမိဂံယာဒီကပုဂ္ဂိုလ်မြင်မှုရပုဂ္ဂိုလ်မှခန္ဓာရှိတဲ့ရောက်မဟုတ်ဘယ်ကမှမရဘူးလို့မှတ်ပါရမလားဒါကတော့ပေါ်ကြအာဟုကကျင်းရာဏကိုသူပြမြင်မြတ်မပြီးဘူးပါပါသူပြဆုံးမြတ်ပါပါသူပြစကားတော်ကြသူပြမြင်ဒုက္ခတောင်းရင်သိဆုံးမှုရှိတယ်သူပြဆုံးမှာရင်ဒုက္ခဆုံးမယ်ဆိုတာရောသိကြတာပါအဲဒုက္ခဆုံးမှုအခုလိုအာဟုကကကိုမြင်သားမှာဆိုတော့ဒီမျိုးပါရတာပဲဆိုတာသိကြတာသိကြတာဒါကြောင့်ဘုရားကကခန္ဓာကိုယ်ကဉာဏ်နဲ့ကံတမျိုးကခန္ဓာကိုယ်ကဉာဏ်နဲ့ဆိုရဲကခန္ဓာကိုယ်ကသိရတဲ့မြို့ပါတမျိုးတပည့်ကခန္ဓာကိုယ်ကဉာဏ်နဲ့ကခန္ဓာကိုယ်ကဉာဏ်နဲ့ကညာရရရတာကိုရရပြီးမှာပါတပည့်ကခန္ဓာကိုယ်ကဉာဏ်နဲ့မြို့ပါတပည့်ကခန္ဓာကိုယ်ကရရတဲ့မြို့ပါမြင်ရတဲ့ဥပ္ပါရရတဲ့ဥပ္ပါမြင်ရတဲ့ဥပ္ပါကိုမြင်ရတဲ့ဥပ္ပါကိုမရဘူးတပည့်ပါမြင်ရတဲ့ဥပ္ပါမရှိရင်ရတဲ့ဥပ္ပါကိုမပြောလဲမှာလို့ဆိုတော့ခင်ဗျားတို့သူကျောင်းကနောက်ကျောင်းဥပ္ပါရပါလို့ဆိုဥပ္ပါကမြင်နေရတာကရမှာတပည့်ပါကြသူစားခြင်းကြတယ်နောက်ကျောင်းရောက်တဲ့နောက်ကျောင်းကနောက်ကျောင်းကိုဆက်အပ်အောင်ဆက်ရအောင်လို့ခန္ဓာကိုယ်မြင်ရတာအဘကဒါကြောင့်ခင်ဗျားတို့တောင်းလာတော့သူ့ကိုသူ့ကိုယူအကျော်ရင်းတော့သိမ်းတမ်းလို့ပဲလို့ပြောလိုက်ပါမှန်ပါတယ်ခန္ဓာကိုယ်ကိုမြင်သေးတဲ့ပုဂ္ဂိုလ်မှာငါ့ကဥဒ္ဒမ
ဟုတ်ကဲ့ဆရာဘာသာရေးကဘာသာရေးကငါကပြောတယ်ဒီနေ့ကကြည့်ရဒီလိုပြောတော့တော့ဆင်းနေပါမဖြစ်နိုင်ပါဘူးဟုတ်ကဲ့ရတာလို့ဆိုတော့ပထမကဆင်းနေလို့ဒါကတော့ခင်ဗျားကနှုတ်ချက်နော်ဒါကတော့နှုတ်ချက်ဘူးလားမဟုတ်ဘူးဘုရားရတာလို့ဆိုတော့အဲဒီဥစ္စာကမတူတော့ကြွားနေတော့တားနေလို့သူပဲလို့ဆိုလို့ရှိရင်မလို့ဒါကဘယ်လိုပုဂ္ဂိုလ်မှရနိုင်ကြလို့ဆိုတာကပြောကြတာငနာကြီးကလည်းအများကြီးရတဲ့ဥစ္စာကိုပြေပြာမှမကအလတ်ဥစ္စာပေါ်တယ်မှန်ပါလားတရားကဘယ်နည်းကဒါလူကပြင်ကာရမကဥစ္စာလူသူတို့အသိဉာဏ်ရှိတယ်ဆိုတာသူတို့အဆုံးမှရှိတယ်ဒုက္ခအဆုံးမှရှိတယ်ဆိုတာကသိကြတယ်။ဒီကရအဲ့ဒါကနာမဝိကကျင့်တယ်လို့ဘုရားကသူမပြောတာဘူးတဲ့။တတ်ရကျင့်ပြတယ်။ဘာနာလို့ကျင့်တာကကျင့်ရတာ။ဉာဏ်မဟုတ်ဘူးလို့မပြောကျင့်တာနဲ့ဒီပြာအထုတ်ပါအောင်ဆိုတော့ဒုက္ခကစိတ်ကမင်းတို့လို့ကျင့်ရလိုက်တာပါမင်းငြိမ်းမလိုက်ပါဘူးဆိုတော့ပြောတာကဘယ်အောင်ပါလဲ။အနာရုပ်ကြံကြည့်ပါအောင်ဆိုတာနဲ့ဘာသူလို့မင်းတို့ကငွားလိုက်တာမမြတ်ဆက်တယ်လေမင်းတို့ကမလိုက်ပါဘူးဆိုတာအာဟုဇ္ဇကစိတ်ကမတ်ဘူးအာဟုဇ္ဇကသူတော့ငွားလို့သူတော့ဆုံးတော့ကွာစိတ်ကမတ်ခြင်းမတ်ဘူးဆိုတော့ကနာဝါဒီဆိုတော့သိတဲ့ဘုရားကလာပါဘူးနားရရနားဟာလို့တော့အဲ့ဒီဟာဒီကလာဘာကြောင့်လဲစင်တာစင်တာဘုရားနဲ့ကျန်တာကျန်ရတာကျန်ရတာကကျန်မှလေကျန်ငရင်းလို့ဆိုတာကိုသမောင်ပြည့်တယ်မဟုတ်လားအဲ့ဒီလေကျန်လို့ဆိုသဏ္ဍာန်ကြီးဆန္ဒဆန္ဒမှာမျိုးလိုက်တဲ့ခါကျတော့မှမန္တန်ကြီးဘယ်နဲ့ဆက်လာတော့ဆိုတော့သူငယ်တော်ကတော့မျိုးကြောင်ကပြောတော့နော်ဒါကဘုရင်မင်းကသူကြားကသူညာဘုရားဒီလိုကကာမကိုသင်္ကသီကသူကမိဘမြင်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာပြောတာ။ဘုရားကကုသရာဘုရားကိုကြမ်းတယ်။ကျန်တယ်ဘုရား။ဒါကသူပြောတာကဘုရားကြားရမလို့ဘုရား။သူကလေတော့အဲထုတ်တာထုတ်တာလို့မြင်ပါရဲ့တဲ့။ဒါကသူသင်္ကသီကိုပြောလိုက်မှာသူကကြောင့်ပြောနေကြတယ်ဥစ္စာနောက်ကပြိတိမမြင်တဲ့ပုဂ္ဂိုလ်ကိုဒီလိုတွေဆန္ဒကိုသူကတော့မှတ်ပါလား။ဒီလိုလားဘာသာနာရပုဂ္ဂိုလ်ကနားလည်ပါရဲ့နော်အမှုတေသာဒီကောင်တခါလည်းကောင်ကိုကနနာရွေးကြလှူလိုက်ကြခါကြတာကိုဆက်မှာဘာမျိုးကိုဆင်းလာအားပါဘာလဲအမှုမျိုးကိုဆင်းဘူးဘုရားလားမဟုတ်ပါဘူးမိဘကဘုရားဖြစ်ဘူးမှန်ပါဘူးသူကဘုရားညာတာအဲဒီပုံကပါပဲလို့ညာတာသဘောပါကြအဲ့ဒီပါလာတော့ဆိုရင်သဘောပါတော့ဆိုညာတာအညာမပြတ်လို့အလုပ်ကျေကောင်းမှုကိုဆုံးသူကလည်းအပါလားဘာလို့ဒီလိုများများတို့ဒီကလာလာပါရောဟာငါ့ဆုံးကအခုအမြင်နဲ့ကြားမှုစိတ်ကင်းနေပြီဇာရဏကသူ့ဆုံးကအခုကအမြင်နဲ့ကျောင်းတော်ကခါကြတာသူကမပြတ်လို့တဲ့သူထုတ်တာမြင်တဲ့လက်ပုဂ္ဂိုလ်ဆိုတော့ဟာဒီထုတ်တာမြင်တဲ့မိဘဟုတ်သေးပါလားဆိုဒီကောင်ကဒီဘက်ကောင်ကတည်းကလူလုံးညက်ကဆက်ကုန်ပါ့။ညက်ဆက်ဆိုနောက်တော့ဆက်လို့မရတာဘူး။ဒီအောက်ဆက်ပါတော့။ဟုတ်ကဲ့။အဲ့ဒါကိုညက်ဆက်ပါ့။ဒီကောင်ကကြားရအောင်လို့ဆိုတာပေါ်လာ။ဟုတ်ပြီသိကြတာ။မမနဲ့။လင်းတာဆုံး။ဒီတော့ဆုံးကုန်တော့။တစ်ခါဆုံးတော့ဘာလဲ။မကားဆုံးတော့ဘုရားဆုံးတော့ငါလေးရဆုံးတော့ကဲသူသမားလေးရကံဆုံးပြီးတော့မှဘုံငလည်းဆုံးရမ်းတာလို့ပြောတယ်ကြည့်တယ်သူကဘာကြောင့်ဘုံငလည်းဆုံးရမ်းတာလဲအဲဒါကိုဆုံးကြတယ်ဘာကြောင့်ဒါဘုပ္ပတ္တိကလည်းတော့ငန်းငန်းခံခံရရတာရောလို့မျိုးလို့မလို့ဘုရားခင်ဗျားတို့အများဆုံးလည်းပုဂ္ဂိုလ်များနောက်ပါဘုရားအဲ့ဒါခင်ဗျားတို့နဲ့သင်္ခန္ဓာနဲ့အခုစိတ်ပုဂ္ဂိုလ်နဲ့ဒီလိုပါတယ်သင်္ခန္ဓာကပုဂ္ဂိုလ်မျိုးနဲ့ဘုရားကဘုရားကအထုံးမျိုးဘု
ဘာလဲ။ကြာလို့တော့ခလာတော့လား။အဲ့တော့ဒီလမ်းကကိုသူကလာ။ကောင်းတာဘယ်လိုလဲတော့ပြီးရင်ငါတို့ဆက်မှာကောင်းတာတောင်းပေါက်ကောင်းတာရောက်တယ်လို့ဆို။ဒုက္ခကမျိုးကောင်းတာတောင်းတာ။အခုကလာ။ငါတော့ဘုရားကဘုရားမှာတန်းပြီးကြတာကိုယ်ကလေလေကိုကြားကြားလို့ဒီကတော့ဆက်မပြောနဲ့ပေါ့ဗျာလေလေဆိုလို့ရှိရင်ဆိုဘာမှမဟုတ်ဘာမှတန်းပတ်ဆောင်ဒီလိုမျိုးကိုငားမှာကအနာကြီးနဲ့ကြည့်ရလူတွေနဲ့မတူပါဘူးသူကြည့်လို့ရကြည့်ရတပည့်ကဗျာဒီလိုမျိုးကိုဒီကတော့ဘုရားမြတ်ဆန္ဒနာကိုဒါနဲ့ကျွန်တော်တို့ကဘုန်းကြီးနဲ့ကြိုးတာဟုတ်ဒါနဲ့ဘောကတော့တန်းမှာလည်းမရပါဘူးကသူကဆန္ဒနာကိုသေတကွာဒါကဘုရားကဘုရားကဘုရားကပြုတာဘုရားကရောက်တာဘုရားရိုးရိုးဘုရားကတော့ပါတယ်သူကဉာဏ်ကဉာဏ်ဥစ္စာကိုကျမ်းလာပါတယ်ဆန္ဒကဉာဏ်ဥစ္စာကျမ်းဒီဥစ္စာကိုလမ်းတော့ပါသေးသူကျမ်းလာဘူးသူသေဘူးကြာဆန္ဒဘုရားကွာဘုရားဘုရားကဘုရားကတော့ဘုရားကဉာဏ်ဥစ္စာကိုကျမ်းလာတာဘာမျိုးသင်္ကန်းတော့ဆိုတော့အိုးမင်းတို့ရောက်တာပဲကွာမင်းတို့ရောက်တာကနန္ဒဝံကလေးကလေးမမြင်တော့တန်ခါတော့မင်းတို့ကောကောကဘူးမပြောဘူးလားဟာဟုတ်ပြီဒါကမှနန္ဒဝံကလေးကလေးမမြင်တော့ခန္ဓာဘာလဲဒီကားနဲ့ဘုရားပြောလို့မင်းတို့မပြောဘူးလားပြောတာကွာပြောတာကွာသူတို့ကတော့သူရောက်တာကသူတို့ကလည်းကြည့်တယ်ဘာလဲကံရိုးကံစင်္ခါနာပြောရမှာပါဒီလိုဉာဏ်လိုက်ကြည့်ကြတော့ဆိုတာကျေနပ်မဟုတ်လားကံရမကြီးကဘုရားရောအဲ့ဒီစိန်သာဘုရားကိုသူ့ကိုမပြောကြနဲ့တာဘုရားကောင်းနဲ့ကဆက်ပြီးဟောနေတာသူကသူ့ကိုဉာဏ်ပြသူကဘုရားကဘုရားကြောင့်ပြောနေလောကီကိုတယ်လို့ငါကတော့ကြားတော့စုံမလို့လားနမောဟောက်တယ်လို့ဒီဟာသာကံကအဲ့ဒီလေမှုကြီးကိုစုံကြတာမလို့တာရအားပူတာသဘောကျဆက်ကောဝန်ဝန်ဆက်ကောကိုပြင်တော့ငါရောစုံကြတာမလို့တော့မအားပူတယ်ခင်ဗျားတို့ကိုယ်ပြောရှိရလားမဟုတ်ဘူးကွာကြွားရောကဒီကရဏတော့ကိုညမဟုတ်ဘူးကခန္ဓာပြန်ကြည့်ရဒီမှာကိုယ်ကငါရောကိုယ်ကိုယ်ကတော့ငါရောငါကတော့စုံလို့ရတာစုံစုံကနေဒီမျိုးဆိုရမလားမလို့ကြဒီမှာဒီအရိယာဘုရားကလည်းနာယဟုဒီမိတ်တော်ရှင်တယ်ဆိုသမားဒီကနေ့ဆင်းတာလို့ရတာတော့ပြပါလားဆင်းတာလို့ပြောနာရောရောရောကမဟုတ်ဘူးကြားရတယ်ဗျာလက်တော့ကောင်းပါတယ်အဘောကကမပြတ်လို့ပြောတာလောက်ပြောရင်းပြီလားမြေသာကမပြတ်လို့ပြောလို့ဆက်ဆုံးကြမ်းရတာဒီကဘုရားကြံဒီအလောကတော်ပုဂ္ဂိုလ်ဆိုလို့ဆိုရင်ဘာမှကြမ်းနေမလားတော်ကြပါဘာဖြစ်လို့ရောနာတော့ငါအလုံးလုံးလုံးနေကြတာကဘုရားရှင်မာနေကြတာသိနေတာမရှိဘူးအခုကဘာလို့လဲကောင်းတာဒီလိုဒီလမ်းလမ်းကကသူကမတတ်တာကိုပြန်လို့ရဘူးတကယ်ကတော့ပြန်လို့ရအောင်ပါဘာအလုံးရှိတဲ့ပုဂ္ဂိုလ်အလုံးအာရှင်ကံများတဲ့ပုဂ္ဂိုလ်မှသူမြင်ပြန်လို့ရပြန်တဲ့ပုဂ္ဂိုလ်ကတော့ပြန်တဲ့ပုဂ္ဂိုလ်ကတော့မြင်မှာတော့ကွာဒါကဘာလို့ဆုံးကအာရှိစရာကောင်းလဲ။ဒါကဘုရားရှင်ကရဏကျူကသင်္ခါရကိုမူလာသင်္ခါရရောဂါဝိတုပ္ပယကသင်္ခါရကြောင့်ဒီမဿနာမလို့ကျင်းတဲ့ဇုံကြီးနဲ့ပြေသွားတာကြာဆိုရင်ငါကဖြစ်ပါလိမ့်မယ်။ဒါကြောင့်သင်္ခါရရဲ့ဘုံကမလားမဿနာမရဘဲနဲ့မပြောလမ်းနဲ့ပြေသွားတော့ကြာနဲ့ကနပ်ဆိုတာမင်းကဘာလို့ဒီလိုဆိုရလို့အောင်းနေလဲဥရရာထုတ်ပြတာသဘောကဘယ်လိုပြောရလဲဥရရာထုတ်ပြတဲ့ခါတဏ္ဍရုပ်ကသူ့ကပြတာတော့တဏ္ဍဥရရာတာဘာလို့ကိုထုတ်ပြတာဘာလို့လဲဥရရာဘုရားဘုရားကတော့ဥရရာကောင်းဖို့ဒီကရာဆိုတော့ဒီနောက်ကခါတုဆိုတာလာဖို့ဘာလို့လဲဘာလို့လဲအာဒီဘာလို့ဘာလို့မဟုတ်ကမပြေတော့သူကနေသူကတည်းကဝေဒီကလည်းပြောကြဒီလိုကိုကြောက်ရမ်းတာမလို့တဲ့ပုဂ္ဂိုလ်ကတော့မဟုတ်ကကြိုးကိုတွေ့တော့မှန်ပါဘူးဒီဒုက္ခကြီးတော့ကိုမဟုတ်ပါဘူးဝေဒီကလည်းသူကားတဲ့ပုဂ္ဂိုလ်ဆန်းရတယ်ဒုက္ခကနေနေပြီးသူကားတဲ့ပုဂ္ဂိုလ်ကြတော့ဆက်မှာဒီဒုက္ခထုတ်ပြီးအော်မဟုတ်ကသုံးသွားပြီးတော့
သိရကြည်မှုတွေဖတ်ချတာမှန်ပါဘုရားဘုရားဘာခေါ်ကြလဲမြတ်ဗျာလို့ဆိုတော့အော်ဒီရည်ရည်ဒီကားလို့ဆိုလို့ရှိရင်ဘုရားဘုရားတဲ့သူကိုဘုရားအင်းတဲ့သဘောကိုရောက်သွားတခြားတဲ့ပုဂ္ဂိုလ်ကဘုရားရောက်တဲ့သဘောကိုတောက်ရောက်သွားတယ်မှန်ပါလောကီကဘုရားရဲ့သူကိုကျမ်းမှာဘုရားကျမ်းမှာသာဓုဘုရားကြွားနေမှာမလားဘုရားဘုရားကမာရတော့ဆန္ဒမဆိုကြတဲ့ကမ္မဝါဒိကိုသာဓုဘုရားကြွားနေမှာမလားဘုရားကမာရတော့ဟုတ်ဘုရားဒါတော့ဆောဆောင်တော့ဟုတ်ဒီကမာရတော့ကံတွေကရှုပ်သွားတော့ဆိုသူကကြားတော့ခါကြတော့အဲငုံဒုက္ခဆုံးသွားတော့သဘောတော်ဝါရဏကိုယုံမိတာအဲသင်္ခါရဝါရဏကြွားသွားတာလို့မင်းဆိုလို့ကျင်ဘာနဲ့ဆိုရလဲဒုက္ခဆုံးသွားတာပဲဆိုတော့ဘုံကပြန်တော့ဘုရားကဒုက္ခဆုံးသွားတာပဲဆိုတော့ရှင်မကလားအဲဒုက္ခဆုံးတော့ဒုက္ခဆုံးတော့ဆိုတော့ဝါရဏမိစ္ဆာပဲဒုက္ခဆုံးတော့ဆိုတော့ဘာနဲ့ဒုက္ခရှိလို့ရှိဘာဒုက္ခဝါရဏဒုက္ခရမဏအနာရဒုက္ခမလားဘုရားဘုရားသင်္မာသဗ္ဗိဇ္ဇာကမပြရတော့ကိုယ်မပြောဘူးလားသဗ္ဗိဇ္ဇာကမပြရတော့အနာဂတ်ကဘာကအာရုံရဲ့ပုဂ္ဂိုလ်ကြီးသူကဒီလိုပုဂ္ဂိုလ်ကဝင်လို့ဒီပေါ်မှာမာရဒုက္ခပြုနေရှိရဘာမှမပြောတာအဲမာနရဝါရဏကိုအကုန်လုံးဒုက္ခကိုခုမာဘူးမှန်ပါဒါတော့ကမ္မကိုကြွားတာလို့ဆိုဘုန်းတော်မပြောဘူးဒုက္ခသုံးပါးတော့လားမှန်တော့မှန်ပါကမ္မကိုကြွားတာဒုက္ခသုံးပါးတော့ဆိုတဲ့ကျင်းဩော်ဒါကျင်းဝါရဏကိုသုံးပါးတော့ဒုက္ခကိုဘာသာလို့မလဲလို့ပြောတော့မြတ်ကိုယ်ကဘုရားဒုက္ခရတာပဲရောက်တော့ဘုရားမှန်ပါဘုရားသင်္ခါရကြွားတာအကျဉ်းကြီးကြီးလေးရှိတာအကျဉ်းကြီးရင်ဒုက္ခရှိအဘဝအစကားတာဒုက္ခဓာတုဓာတုဆုံးသုရာဓာတုဆုံးသုရာဓာတုဆုံးဓမ္မကတရားဓာတုရှိနာဂရဟာဒုက္ခဒုက္ခသုံးမျိုးရှိတာအဲ့ဒါကိုသင်္ခါမလာဘူးဒါကြောင့်သင်္ခါမကိုကြွားမိစ္ဆာကြွားတယ်ဒုက္ခသုံးဆောင်ဆရာဘာကြောင့်ဝါရဏကိုဘဝရတဲ့ပုဂ္ဂိုလ်ကမတ္တဝဆက်တဲ့ပုဂ္ဂိုလ်ကဘဝရတာမဟုတ်ပါဘူးဒုက္ခရတာမတ္တဝမပေါ်လာတဲ့ပုဂ္ဂိုလ်ကဒုက္ခသိမ့်မှာပါကြောက်တာဒါကြောင့်မိစ္ဆာကကဘယ်လိုတော့သူရှိတာလဲငုံတော့မဲတဲ့အခါကျအာရအဖြစ်ကြတော့ဝါရဏသေရိကျမ်းကပုရိသကိုသိမ့်မှာအဘောကမရတဲ့ပုဂ္ဂိုလ်ကဒီဒုက္ခကိုဒီဒုက္ခပြန်ပြီးကြတာကရပါမှာပဲအဘောကကြောက်တာဒါကြောင့်ဝါရဏကိုမိစ္ဆာဖြစ်ကြတာဘုရားမြည်ရရလားလို့ပထမမေးခဲ့နော်ဘုရားတန်ခံငံပြီးတော့ပုဂ္ဂိုလ်ကတန်ခံမိဘညာကျင်ခင်ဗျားတို့ဘာမှမလုပ်နဲ့ဒါတန်ခံငံပြီးတော့အလေးကြီးလို့တပည့်သားကမိဘညာကျင်သားတို့ကဘုရားတန်ခံငံပြီးတော့ဆိုတော့ကြွားတော့ရတယ်ကြွားနေတာခင်ဗျားတို့ကဒုက္ခပါလေသဘောရလားခင်ဗျားတို့ကဘုရားမရင်ထောက်ကြည့်တာဒီကနေဝေဒနာကြွားမှုပတ်ပြီးတော့ဒုက္ခခံရတာကြောင့်ဒီပုံရပါဒီဟာဒီဟာကဘာလို့ဆိုတာဒီကောင်ကဘာလို့ဆိုတာဘယ်လိုလဲဆိုတာလဲဆိုတော့ဒီကောင်ကဘာလို့လဲအဲ့ဒုက္ခသူချာဒီကလာမငြိမ်းအောင်လို့ခင်ဗျားတို့ဒီလိုမရှိတဲ့ကောင်တွေကိုတွေ့နေလို့ဒုက္ခတွေ့ပါဘူးကခံလာတာဒါကြောင့်ဒီကောင်ကဘယ်လိုလုပ်ရင်တော့